มิงลาบาရှင်ဖျာတပိတော်မာတော်ဝန်းဆက်နေအစည်းအဝေးတင်ဆက်သူခိုင်စင်တတ်မယ်ဖြစ်ပါတယ်ဖျာတပိတော်မာတို့ထေရဝါရနဲ့ဒလီရိုးရထုံနှန်းစင်လာရီအောက်မှာမရှင်းမလင်းဖြစ်နေတဲ့မိဂုံတွေများစွာရှိပါတယ်ဖျာအဲ့ဒီမိဂုံတွေကိုတပိတော်မာမင်းမြတ်လျှောက်ထားခွင့်ပြုပါဖျာတပိတော်မာတည်ကျင်းတာတစ်ခုရှိပါတယ်ဖျာရှမ်းနေရာစိုးငံထွက်ရင်ဘာလို့ဖနက်မစည်းရပါလဲဖျာအလူကန်ထွက်တဲ့အခါဖနက်စည်းရင်ရောအပြစ်ဖြစ်ပါသလားဖျာဖနက်စည်းတာမစည်းတာနဲ့ပတ်သက်လို့တော့ဒါရည်တည်ရညက်ချက်တစ်ခုပါရှင်ကျုပ်တခိယအပိုင်းမှာပါတာကတော့ဖနက်စည်းတဲ့ပုဂ္ဂိုလ်တရားမဟောကောင်းဘူးလို့တော့ပါတယ်။အိုးဝန်းကြီးမှာကြတော့ကျမ်းမှာပါလေ။ ठी ဖနက်ကိုမဆောင်ရဘူးတဲ့။ကျမ်းမှာနေလို့ရှင်ဖနက်စည်းစရာမလိုဘူး။ ठी ဆောင်စရာမလိုဘူး။ဖနက်မစည်းလို့ထီမဆောင်းလို့ထီခိုက်နိုင်မယ်ဆိုလို့ရှင်တော့စီကောင်းပါလေ။လုပ်ငန်းထွက်ရင်းမဲ့ဖြစ်ဖြစ်ရွာထဲသွားရင်းမဲ့ဖြစ်ဖြစ်ဒီမှာလမ်းကအခုခေတ်ဆိုလို့ရှင်ကတ္တရာတွေခင်းထားတဲ့လမ်းမှာနေပူပူကြီးဆိုဖဏမစင်းဖြားကုန်မှာပေါ့။ဒါမျိုးအကြောင်းရှိလို့ရှင်စီကောင်းတယ်။အဲဒီမိုးရွာနေလို့ရှင်လည်းထီရဆောင်းကောင်းတယ်။ဟုတ်လား။အကြောင်းမရှိဘဲနဲ့တော့ဟိတ်ဟန်လှုပ်ပြီးတော့လှစေခြင်းနဲ့ပုံစံမျိုးနဲ့ဖနက်တွေထီတွေတော့မဆောင်ကောင်းလို့ဒီလိုပညာချက်ရှိတယ်။ဒါကြောင့်မလို့ဖနက်မစည်းတာ။စီးတဲ့နဲ့အကြောင်းရှိရင်တော့လွတ်လွတ်လပ်လပ်စီးလို့ရပါတယ်။အပတ်မသိမှာ။ကျေးဇူးပါဗျာ။